ုကအနုပညာနဲ့ပတ်သက်လို့တော့တခြားထုတ်ရှားမှုကအများကြီးမရှိဘူးပေါ့နော်အခုတဲဘုံရံကလေးပါလေးရှိရနော် program ရဲ့လေးနည်းနည်းရောနည်းနည်းပါပဲဟာအမြင်နဲ့သာမတွေးပြတော့ဘူးပြီးတော့ဒီတိုင်းစိတ်အချိန်ရှိသေးပြီပေါ့နော်အခုနဲ့စကားပြောနေတဲ့အချိန်ကလွယ်လို့ကကိုယ့်ဘာကိုယ်တတိလေးနဲ့ဒါတရဏဂုံလေးပဲဖြစ်ဖြစ်ဖရားစာလေးအမြင်နဲ့ရွတ်ရွတ်နေရပေါ့နော်ဒီဟိုဟာကိုဗစ်ကာလကလေးဟိုပါပေါ့နော်ဘာလို့ဆိုရင်ရုပ်တရက်အဲ့လိုမှငါတေသွားရင်ဆိုတဲ့စိတ်ကအမြဲတမ်းအဲ့လိုတွေးတွေးထားတဲ့အတွက်ကြောင့်အဲ့လိုမျိုးစိတ်ကိုတက်တက်သားလေးဖြစ်အောင်နေတယ်ပြီးတော့စိတ်ကိုကြည်လင်စေမဲ့အရာလေးပေါ့နော်ကိုစိတ်အဓိကလေးကိုစိတ်ညင်ညွမ်းနေဆိုတာကိုကိုယ်တိုင်ကအဓိကပဲကိုကညင်ညွမ်းစရာတွေစိတ်ပင်ပန်းစရာတွေအများကြီးလိုက်တွေးနေလို့ရှိရင်ကိုပဲပူလောင်မယ်ဒီစိတ်ထောင်းကိုကြည်ဖြစ်တာပေါ့နော်ရုပ်ပို့ပြီးတော့အိုမယ်ပေါ့အဲ့လိုမျိုးဆိုတော့ဒီစိတ်ကိုအတက်နိုင်ဆုံးငါညင်ညင်းချင်းလေးနေအောင်ဘယ်လိုနေမလဲအာဘီဘီယောဂတွေပဲဖြစ်ဖြစ်ပူပန်စရာတွေပဲဖြစ်ဖြစ်ပေါ့နော်ရောက်လာတဲ့အခါမျိုးကြာလို့ရှိရင်ငါဘယ်လိုမျိုးပြင်ဆင်မလဲဆိုတဲ့စိတ်ကလေးနဲ့အတက်နိုင်ဆုံးအေးချမ်းချမ်းလေးပဲတွေးတယ်ပြီးတော့လက်ရှိဖြစ်နေတဲ့အရာအားလုံးကိုလက်ခံနိုင်ကိုကိုစူးစမ်းပြီးနေပါတယ်ဟုတ်အရင်မဖြစ်ဘူးအရာရာကလေကိုနဲ့ထိုက်တဲ့နေရာတွေပဲဖြစ်လာတာသိတယ်မလားသူများချမ်းကြီးပွားချမ်းသာလို့လေကိုကဒီကာလဒီအသက်ရွယ်မှာကြီးပွားချမ်းသာတယ်မှာချမ်းသာလေသူများကန်နဲ့ကိုကန်နဲ့ကမတူဘူးကိုကန်တရားဆိုတာဒီထက်ပိုပြီးတော့ငါစူးစမ်းခဲ့ရင်ကောင်းသားဆိုတဲ့စိတ်လေးတော့နည်းနည်းပါးပါရှိတာပေါ့နော်ဒါပေမဲ့ကိုရဲ့ကန်အကျိုးပေးရှိတဲ့တော့ပဲကိုကရတာဆိုတော့အရင်ကြီးရောနောင်နာဆိုတဲ့ဟာမျိုးမရှိဘူးဒါပေမဲ့ရှေ့ဆက်ကူလိုမျိုးအချောင်းကတခုမဟုတ်တခုကြုံလာတဲ့ခါကြလို့ရှိရင်ငါဘယ်လိုမျိုးရင်ဆိုင်ဖြေရှင်းမလဲအဓိကစီးပွားရေးဟိုလေပတ်မှုတခုရှိတော့မှမိသားစုတခုဆိုရယ်ယက်တီလိုအဆင်ပြေရဆိုတော့လောလောဆယ်ကမိဘရှိနေတော့ကိုကကဆာလို့ရနေတည်းလေ။နောက်ကိုပိုင်မိသားစုဓမ္မမှုလို့ရှိရင်တယောက်တည်းနေပြလာတဲ့ခါကြလို့ရှိရင်လေကိုဝန်ကိုထမ်းရတော့မှအိတ်ကလာကြလို့ရှိရင်မဘလို့လုံမလဲဆိုတဲ့ဟာလေးတွေတော့ဂျူပြီးတော့ပြင်ဆင်ရတော့မှအပိုင်းဖြစ်သွားပြီပေါ့နော်။တချို့သူတွေကြတော့လေဟော haters တက်တက်ရှိတယ်။တချို့ကအဲ့လိုကိုမှုလို့ဒီကလာမှမဟုတ်ကြည့်ကိုကြည့်မရလို့ဆိုတဲ့ဟာမျိုးမိန်းကလေးကြီးလည်းမိန်းကလေးကပုံများတာပေါ့နော်မိန်းကလေးချင်းကပုံများအဲ့လိုမျိုးရှိလာတဲ့အခါမျိုးကြလို့ရှင်ကြည့်လိုက်တယ်သူတို့တချို့ message တွေအဲ့ comment တွေ reply ပြန်တင်သလားတချို့ဟာလေးကြတော့လေပညာသားပါတယ်ကိုပဲတချို့စကားလုံးလေးဆိုလို့ရှင်နေပညာသားပါတယ်ပြီးတော့နောက်အပြုသဘောဆောင်တဲ့စကားမျိုးလေးဆိုလို့ရှင်တော့ဒါရင်ကြီးကြီးနဲ့ဒါသူပြောသလိုမျိုးလေးပဲအကောင်းကောင်းပုံပေါ်နေအဲ့လိုပြန်ပြီး reply လုပ်ပြတဲ့ဟာမျိုးကြီးရှိရဲ့တချို့ကြတော့လေတသက်မုန်းလုံးလို့ attack လုပ်ချင်တဲ့ဟာမျိုးကြီးကြတော့ညီမကဘာလုပ်လဲဆိုတော့ comment ကိုဖြတ်တယ်ပြီးတော့ block လုပ်တယ်အဲ့ဘာဖြစ်လို့လဲဆိုတော့ညီမမလည်းညီမကိုအားပေးရပရိသတ်တသက်ရှိရမိသားစုတွေပေါ့နော်အဓိကမိသားစုတွေအများနဲ့ဒီ comment တွေပါနေညီရေဖတ်တဲ့အခါမျိုးကျတော့သူတို့အဲ့လိုမျိုးမပင်ပန်းစေချင်ငါဒါမှတော့ညီတော်တစ်ခုခုကပြောလို့ရှိရင်ကိုလှုပ်တဲ့အရာတခုကိုပဲခံစားရမှာလေမိသားစုကကိုတွယ်လိုက်ပြီးတော့ခံရတယ်ဆိုရမျိုးမဖြစ်စေချင်ဘူးပြီးတော့နောက်ကိုကိုချစ်တဲ့သူတွေကိုဒီလိုမျိုးဒါသူတို့ချစ်တဲ့သူကိုဒီလိုမျိုးပြောဆိုနေရတော့ဘာလို့ဆိုရဲ bad comments တွေပေါ့နော်အဲ့လိုမျိုးညီမမြင်စေချင်တဲ့အတွက်ကြောင့်ပြီးတော့သူတို့ကမြင်တဲ့အခါကျရင်အပြန်အလှန်ပြောကြမယ်အဲ့တော့အော်တရားသဘောနဲ့ကြည့်ပဲဆိုလို့ရှင်အကုသို့ပဲကိုပါသေးတာတရားနဲ့တရားပို့ပြီးတော့ပူဖို့ပဲရှိတယ်တရားနဲ့တရားနှိုင်းအောင်ပြောချမယ်ဒီလားအဲ့လိုမျိုးမဖြစ်စေချင်တဲ့အတွက်ကြောင့် blog လုပ်တယ် delete လုပ်တယ်တချို့အဲ့လိုမျိုးအပြုသဘောဆောင်တဲ့ဟာမျိုးလေးဆိုလို့ရှင်တော့ဒါရင်းကြီးစွာနဲ့ဟိုအမြင်ဖလေတဲ့ဟာမျိုးလေးတော့ရှိတာပေါ့နော်ဖြစ်တယ်ဖြစ်တယ်ဟိုဟာလောက်တော့အဲ့လုံငယ်နေငါလောက်ဝင်ချင်လောက်တော့ဖြစ်တယ်ဒါပေမဲ့ကိုယ့်လောက်ကကိုယ့်လောက်ပဲလေကိုကဒါပဲလုပ်ရှင်တယ်ဒါပဲလုပ်တတ်တယ်တခြားစီးပွားရေးမလုပ်စားဘူးတော့မဟုတ်ဘူးเนาะလုံးလို့တော့ရတယ်ဒါပေမဲ့ဒါကဥပ္ပညာအလုပ်ကိုရင်းနေတဲ့တည်းကဝါသနာပါနေတာကိုဘာမှဘသူရဲ့ဟိုအနောက်ရှက်အတားအဆီးကြောင့်တခုခုမှညီမအလုပ်ကိုညီမရက်တန့်စရာအကြောင်းမရှိဘူးလို့ကိုယ့်ကိုယူဆထားတဲ့အတွက်ကြောင့်ဘလောက်ပဲစိတ်တက်ကြကြအဲ့စိတ်သက်ကိုပြန်ပြီးတော့မြင့်တင်နေအောင်ကိုယ့်ကိုယ်ကြိုးစားတယ်အဓိကအနည်းကတော့မိဘပေါ့နော်မိဘကတော့ဒီစိတ်သက်ကိုပြန်ပြီးတော့ကြာနေတဲ့အခါကျလို့ရှင်ပြန်ပြီးတော့မြင့်တင်ပေးတယ်ကိုယ့်ကိုဘေးနားကဝန်းရံပေးထားတဲ့သူတွေပေါ့နော်တယောက်ရှိရှိနှစ်ယောက်ရှိရှိညီမတို့ကတော့အတန်မှုရှိပြီးသားဆိုတော့အဲ့လိုလူတွေအတွက်ပဲညီမကြိုးစားရတာဟုတ်သူပြည့်တယ်အခုနောက်ပိုင်းကအဲ့လိုမျိုးအရင်ကကိုခန့်စီသူတို့အဖွဲ့ရင်းနေပေါ့နော်ဒီနည်းနည်းမှန်ပါတဲ့နေရာလေးလိုအပ်မဲ့ထင်တဲ့နေရာမျိုးလေးတွေပေါ့နော်အဲ့ဒါလေးစုပေါင်းပြီးစုပေါင်းအလှူလေးလိုက်လို့ဖြစ်တယ်နောက်ဟိုပြဒီဖုံးဟိုဖုံးဖုံးကြောင်းနေနောက်ဒီလက်ရှင်ကြောင်းလေးတွေပေါ့နော်အခုချိန်မှာကျတော့မိုးရင်းလည်းရောက်တော့မှာဆိုဆုံးကိုနေတာလို့ပါတော့ညာတော့ဖြစ်မှာဆိုလို့အဲ့လိုနေရာမျိုးလေးတွေပေါ့နော်ကိုတက်နိုင်တဲ့နောက်ကလေးလိုက်ပြီးအလှူပေးဖြစ်ပါတယ်ဟုတ်